เดี๋ยวจนไม่สวยดีเดี๋ยวมาสู้ๆว่าก็มันไม่มาดูแต่ละเออแล้วลาพี่เนี่ยมาลุกอ่ะเด้เปลี่ยนลาออกลุกอ่ะไม่ลาวูเด้ลุกบนลุกนี้ล้วยลุกขึ้นไปเลยแม้ลาพี่เนี่ยมาหมั่นโอ้บะโลลุกบะโลสูดองบะโลย้ายควဲสู่ดาอะห่าฤตูสูดองน่ะเล่นหมู่ล้วยเอออะห่าฤท่าတော့อะกูจนมิมิไอ้มิมิเนี่ยฉี่ไดงูเปลี่ยนลาออกลุกเลยนี่ตาตนี้เว่ถั่วๆถั่วๆชี้จွန်ตะเป้ดิเว่ถั่วๆถั่วๆกูเย่แม้มาเว่ถั่วๆถั่วๆกูเย่ตาตนี้เว่ถั่วถั่วบาสิกูเย่ลิงหยอกจ้าเว่ถั่วๆบาสิฉี่ไดงูเปลี่ยนลาออง3นิดจาแล้วเปลี่ยนลาแม้4นิดจาแล้วเปลี่ยนลาแม้10นิดจาแล้วเปลี่ยนลาแม้เออัตเตศีณีตะยุ่ยไม่ตีตะยุ่ยเปลี่ยนลาบาเลยแม้ไอ้หลู่เปลี่ยนลาออง ลุ้ดเดนี้โจจนบอกเปาะแม้အဲ့ဒါနွားခြိတိုင်ကျိုးနွားမွေးတဲ့နေရာမှာလှန်ကျိုးရှိတယ်မောင်းကျိုးရှိတယ်ခြိကျိုးရှိတယ်ခြိကျိုးဆိုခြိတိုင်ကျိုးနွားမျက်စင်မျက်စားတဲ့နေရာမှာခြိတဲ့ကျိုးအဲ့ဒီကျိုးကိုနွားမွေးတဲ့သူကြီးမှာကိုယ်တောင်းရပါလေတောင်းလိုက်ပြီးလဲပြီးတော့ဥပမာကျော်စင်ဟိန်းပြန်လာစေခြင်းနဲ့ဆိုကြပါလို့ကျော်စင်ဟိန်းရဲ့အဝတ်ပစိုးအင်းကြီးအဲ့ဒါကိုတေးချာအဲ့ဒီကျိုးနဲ့ချီချီလဲပြီးလဲပြီးတော့ကိုယ့်ရဲ့အိမ်မှာရှိသောတိုင်တိုင်သို့မဟုတ်ဂရင်တိုင်တိုက်တာအစာဦးကြီးနဲ့နေတဲ့လူတွေကပမာလဲရဲ့သွားပြီးတော့တိုင်ရှာမလဲအုံနိုင်ရဝေါ်ပလက်နဲ့ဖောက်နောက်ပြီးဆိုရှင်အဲ့မှာတန်ကုန아이러애들로မျိုးလောက်ရမယ်ချိမယ်သူများမြင်ပါဆိုလို့ရှင်အဲ့အဝေအစားတွေကျွတ်ကျွတ်အဲ့အမဲနဲ့ထုတ်လိုက်ပေါ့အဲ့ဒါကျိုးကိုလည်းမြင်မြန်ဆန်းဆန်းအရှိမချိနဲ့ရက်တွေကြာသွားမယ်မြင်မြန်ဆန်းဆန်းဆိုတူတူတုတ်တုတ်ပဲချိပေါ့နော်အဲ့ဒီကျိုးနဲ့ချိချိပြီးတော့အမိန်ပေးနော်နေ့နေရဒီနေရနေ့ချိတိုင်းဒီနေရနေ့အမြန်ဆုံးပြန်လာခဲ့နော်နွားပြောက်ရင်တော့မှပဲလုံးလို့ရတယ်နွားစကြက်တွေလွန်နေတဲ့ရက်တွေအကြာကြီးဘယ်ရောက်လို့ဘယ်ပေါက်မှမသိဘူးတော်ကြီးမြင်မဲတဲမှာအဲ့လိုနွားမျိုးတော့မှပဲရွာကိုပြန်သွားသူ့ရဲ့ခြိတိုင်ကိုအဲ့သူ့ခြိကျိုးကိုအဲ့မှာနွားမျက်စင်နဲ့နှစ်ထောက်ခုံလို့ပါလို့ရှိတယ်အဲ့ဒါနဲ့ရိုက်ပြီးတော့ခေါ်ရင်လာပါတဲ့ဗျာအခုလိုမျိုးနော်ຫນွေရလဲຫນွေອູ້ບໍ່ຢາຫນွေຫນွေກາລະມາມາຈາກແກມາໂມວ່າແລ້ວຢູ່ວ່າເດມາກະຈັນແລ້ວຍောက်ດໍແມ່ອັດຕະລູເຊິງຄາມູແດມາຄູ່ຢູ່ວ່າຄູ່ດີຕາຄູ່ເນກູຕຣີຍາຈະລະບໍເອອັດຕະລູເຊິງຄາມູມາເລົ່າຫຍັງປູຊ້ວນນາບໍ່ຢາເນາະຄູ່ຊີດາຍໂຫຄູ່ດີດາມາເມດາເນາະອ້າຍດາຍເລົ່າອັນເນາະອ້າຍຊີດາຍໂຫອ້າຍອະວຸດໂຫຊີໂຕແລະຊີไอ้โจ้တော့တောင်းလှန်โจ้နွားလှန်တဲ့โจ้ဆိုတာရှိတယ်စကြက်แท้မှာနွားကိုโจ้အရှိကြီးတဲ့လှန်တဲ့โจ้အဲ့ဒီโจ้မရပါဘူးနွားမျက်စင်မှာညားပဲအိယာနွားအိယာဝင်တဲ့အချိန်ပေါ့ဗျာအဲ့ခြီးတဲ့โจ้တစ်မျိုးရှိပါလေအဲ့ဒီโจ้ကိုရအောင်ရှာပါโจ้အစ်စ်မဟုတ်ပါဘူးအဟောင်းပါသူတို့သုံးပြီးသားโจ้ပေါ့ဗျာသုံးနေတဲ့ကျိုးကိုတွားပြီးတော့ကျိုးအစ်စ်အကောင်စားလေးဝယ်လိုက်ဝယ်ပြီးလို့ရှိရင်များများပို့ဝယ်သွားပါဗျာကက်စီမနေနဲ့ပေါ့နော်အဲ့ဒါကိုနွားပိုင်ရှင်ကိုပြောကျမနွားချီတဲ့ကျိုးချီတိုင်းကျိုးလေးလိုချင်ပါလေအဲ့ဒါလေးကိုကျမကိုပေးပါရော့ဒီမှာအကိုတို့အတွက်အမတို့အတွက်ဒီဟာလေးဝယ်လာပါတယ်အဲ့တိုင်းအလဲလဲလေးလုပ်ပေါ့အဲ့တော့ကက်စီမနေနဲ့ပေါ့နော်နောက်တစ်ခုကလုံးပုံလုံးလေးတွေအများကြီးပဲပြန်လာအောင်လုပ်တဲ့နေတွေပေါ့နော်ဘီရင်ဆရာလည်းသူကလည်းသူ့အတွက်ကိုခြံခြံထားတယ်ဒါကျွန်တော်ကိုယ်တိုင်ပြောတာပါနော်ခြံထားတယ်နည်းနည်းလေးတော့ပေးတယ်အကုန်လုံးတော့မပေးဘူးအဲအဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်သူတို့ဖုံးဆက်ပြီးမေးအောင်လို့ဖုံးဆက်ပြီးမေးတဲ့အခါမှာအဲ့လိုမေးမှကျွန်တော်ပတ်ဆိုင်ရမှာပေါ့အဲ့ဒီအကွက်လေးတော့ကျွန်တော်ခြံထားတယ်နော်အဲ့ဒါလေးကိုနားလေအဲ့တော့ဒါကအလကားတင်ပေးတာအလကားတော့ပဲရမယ်အကုန်ပြီးခြင်းရင်တော့
ကဲဒီတော့ပါပဲเนาะကျွန်တော်ကြော်စင်းဖန်ပါကျွန်တော်မိတ်ဆွေတွေအားလုံးအဆအဆရာအဆင်ပြေပါစေဟလာကဲဒီတော့ပါပဲเนาะတူတူနဲ့လူရင်းတူရှင်လေးပူကောင်းတာပေါ့ကြည့်တဲ့လူလည်းဘေးမကုန်တော့ဘူးပစံလေးအကုန်ကြစိတ်ကိုရှော့ချတော့အားဖြင့်တူတူလေးပဲပြောပြပါမယ်အနွားချီတိုင်းကျိုးเนาะအဲ့ဒါငရဲမကြည့်ဘူးเนาะအိမ်ကထွက်သွားတာငရဲမကြည့်ဘူးလောက်ပါသူ့ဘာမှမဖြစ်ပါဘူးကံလည်းမနှိမ်ပါဘူးဖုံးကံတွေလည်းမနှိမ်ပါဘူးလောက်ပါအဲ့တော့ယောက်ျားလေးဆိုလို့ရှင်တော့အเจ้าမဟုတ်ဘူးတိုင်းမကြည့်ဘူးမိန်းကလေးဆိုလို့ရှင်တော့ဘယ်နေရာတော့ဒီခေတ်ဒီခါမှာအဆင်မပြေဘူးเนาะအဲ့တော့ဘယ်နိုင်ငံရောက်နေပြီစီဗျာရောက်ရရကအញ្ញံဆုံးပြန်လာစီအဲ့ဒါမျိုးအမိန်ပေးပေါ့เนาะအဲ့တော့ဘယ်နေ့မှလောက်မလဲကြိုက်တဲ့အချိန်မှလောက်12နာရီရဲ့အထက်ကိုမလောက်နဲ့12နာရီရဲ့နောက်ပိုင်းကိုလောက်အဲ့ဒါဆိုစွမ်းနဲ့မနက်ပိုင်းလောက်ရင်မစွမ်းဘူးเนาะ